ਕਰਕੇ ਬਾ ਨਾ ਭਾਈ ਬਣਾ โอ้ยนะจินซอยตะตาเย่60คนเหรอบ่าเนาะกูตะลองมาชมมวยเน้นนี่แหละ9 لا أوبا يا كوما يا كوما يا كوما يا يا لا أوبا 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 لا لا أوبا لا أوبا อ้าวบลูโอ้ก้าวเลยเปียนะตะตาอีบลูเว้ยเฮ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 
রেখো ডব্লিউ রেখো ແມ່ຈອງລະເຈລະເບຍແຕວແລະຊິວ່າໄດ້ເນາະຈອງເສຍບ່ວຍເນາະຈອງເສຍອັນຍາຊິກໍຢູ່ເນາະຫນ້າປ່ວຍລົງຈອງເສຍດູດານານີ້ລະເນາະເອ້ຍລະອໍວ່າແບບເນາະລະອໍມະລຸນແລະລະວັນຊິຕໍ່ວ່າແບບເນາະ ไม่ปลาไหลลงไปตอนนี้ก็ไหลไปแล้วชาเลยกันเนาะอย่าทําไมสิดูดูดีกว่าขึ้นไม่ต้องมาทําไมอ่ะไอ้อ่ะสู้ๆดาวูกับไอ้โหเนี่ยเอาตัวเนี่ยมาไอ้อ่ะอย่าเพิ่งไปเหมือนเตรุนายอยู่เดี๋ยวเปล่าลงไม่เอาเนาะชิ้นลงอ่ะลงอยู่ว่ะตายอ่ะ กับบลูดูแลบาดูแลบาดูแลบาเนาะมาดูแลกับเกบีดา
ကတိတုံးချက်ပါတယ်နော်ကိုသူကတော့မှန်ပါတယ်ဗျာစီးသားမှာတော့ကတိတုံးချက်ပါအမှန်ပါတယ်နော်အမှန်ဟုတ်တယ်ပါဒီလက်ပါဟုတ်အမှန်ဒူးလက်ပါလက်လက်ပါဒူးလက်ဖြစ်သွားပါပြီနော် final open ပါဟုတ်ဆောက်ပြီးချိန်ပါလက်ဒူးပါနော်လက်ဒူးလက်ဒူးတော့ကလေးလေးပွဲကကျွန်တော်လည်းပဲရှိတယ်ညနေကျရင်နော်အဲ့ကလေးလေးရဲ့ကျွန်တော်ရပါဟုတ်ပဲတော့ကျွန်တော်ဘောလုံးနဲ့တော့ပြရမှာပါLet's do it. Let's do it. Oh, man, it's good. Fight, never, no? Not fight, never. Fight, never.
ညာတော့တောင်းတော့ကိုချင်းခွေးมาပဲเนาะမျိုးလေးကဘလူးကိုမနိုင်ဘူးပြเนาะအရင်ကဆိုဘလူးကမျိုးလေးကိုရိုးပဲထိုးပြီးတာဗျနှစ်ပွဲချတာရှိပါတယ်เนาะအဲဒီပွဲလေးဆက်လောက်ကြည့်ပါဩလက်ဖိုက်ပါနှစ်ဖိုးတဲ့တောင်းလျှောက်ကောင်းလာပြီးမှအမတ်တက်ကမဲ့လုံးတော့ပိုက်သေးကိုရောက်သွားတယ်ဗျနှစ် လက်ဖိုက်ပါနှစ်ဖိုးတဲ့အတောင်လျှောက်ကောင်းလာပြီးမှအမတ်တက်ကမဲ့လုံးတော့ပိုက်သေးကိုရောက်သွားတယ်ဗျနော်လက်ဖိုက်ပါလက်ဖိုက်ပါတေးပါနော်မင်းလည်းအပြင်းနေတယ်ဗျာဟုတ်အပြင်းနေတယ်ဗျာအားကိုချေစုပါနော်ကပ်ဘူးတို့ကြတော့ဒီချုပ်ခန်းကြီးနေကိုတို့ရရှင်နေရပြကပ်ဘူးတို့စားပြပေါက်ဖို့မလွယ်ဘူးဗျာ အနိုင်ဖိုက်ကကြောင်းလိုက်မှနိုင်နေရလေကောင်းပါလေဗျာတသားကြီးပြန်ဆယ်ထားလိုက်ပြန်နော်ဟိုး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 ဟို
အားကြတဲ့ကိုတော်စင်လည်းရောက်ရှိလို့နေတယ်ဗျာနော်ကြီးတော့မလေးစားအောင်ကြာကြီးတော့ကြီးတော့မကြိုက်တော့ရုပ်မကြိုက်တော့မြန်မာကလေးပြောပါလားမြန်မာကလေးပြောပါလားကဲဘလူးရဲ့တင်ချင်းမှာရှင်းနေတော့ไฟเล็บบาเนาะไฟเซลมาเลยเดี๋ยวเราจะเอาเลยอ๋อไม่ได้เหรอจะเอาเลยเนี่ยเนี่ยเอาล่ะนะเอาล่ะเอไฟเลบอลไฟเลบอลก็เบรกเกมมีได้เปล่าเนาะก็มาเลยครับเปลี่ยนมีได้เปลี่ยนไหนได้เปลี่ยนแก่ได้อ๋อบลูอ้าวบลูเนี่ยเบกုံเนาะ2เฉ็ดเฮ้ยมาดิครับอ้าวโกดิโกอ้าวพรีเจอร์เนี่ยชินแล้วโหหากันแล้วหิงกันแล้วผิดตัวได้เปล่าเนาะโกให้ไอ้ตัวตัวไม่ใช่จ้าไอ้บาไม่มีหรอสอรี่บาเล็บไฟบาแล้วไฟบาเนาะဟုတ်တယ်ပြန်တော့ဘယ်လိုမလဲဘယ်လိုမလဲဘယ်လိုလဲဟုတ်တယ်အဲ့ဒါကျွန်တော်စောက်ကြောင်းလေးကိုရဟင်းရဲ့ဟုတ်ပြည်သူတွေရှိတယ်ဟုတ်တယ်ပုံဒီအဲ့ဒါကိုရဟင်းကငါပြေဆိုအဲ့ဒါကျွန်တော်စောက်ကြောင်းလေးအဲ့ဒါမကြီးဟုတ်ပါတယ်နော်ဒိမတ်လေးကယူဘက်ဝင်ကြောညာနေရပါစစ်လို့ဆက်တာကကိုရဟင်းကိုနော်ကဲဝဲဖိုက်ပါနော်ဂျွန်စောရဲ့စာပဲကလုံးပေါက်သွားပြီဗျာနော်ဝဲဖိုက်ပါနော်ဝဲဖိုက်ပါအသေးပါကိုနော်ကဲလိမ့်မလေးတလုံးထိသွားခဲ့ပြီဗျာနော်ဖိုက်ဝဲပါအမေမပါ။ဘယ်တော့ဂျူဘောကလွယ်နေတဲ့။ဖိုက်ဝါဖိုက်ဝါမလို့ပါ။ဟာဟာကောက်ချိုးရဟာ။ဂျူဘောအဲ့ဒါဖဲ့တာဟော။မိုးရသည်မိုးရသည်ဂျူဘော။မိုးရသည်အထူးပရိုမိုးရှင်းနဲ့။ရှုံးပင်းနဲ့ဂျူစား။ရောကောင်းပါလေဗျာနော်တတကြီးကတော့ဓာတ်ကိုစိုင်တွန်းလာတာဗျာနော်ဝမ်းဖိုက်ပါနော်ကြောက်ရတယ်เนาะ
2 5 ပါเนาะตะเกียวย้ายใส่ลาพี่เปียเนาะ2เปียวกูเปียวเว้ยเปียเนาะ2 5ပါเนาะโอเคกูก็ตะเกียวสู่ลาพี่เปียเนาะเฮ้ยเนี่ยตาตู้ไฟ่ป่ะเนาะตู้ไฟ่ป่ะเนาะตะเกียวจี้โตกองเนี่ยป่วยเว้ยเปียเนาะ2เปียวกูเปียได้เว้ย เดี๋ยวเราไปเซฟก่อนเลยเดี๋ยวเราไปเซฟก่อนเลยไอ้อันนี้เราไม่เซฟหรอกเนาะดีตะคราวนี้ดีอ่ะเราไม่ใช่เลยไอ้ก็กันเราไม่ได้ไปโอ้ก็มีดีอ่ะเรามาไม่เอาโอเคกูเนาะเปียวๆกำลังมาเจ้าวางตัวตะเกียวย้ายใส่หน่อยเปียเนาะโอ้ซุบๆซุบๆไม่ได้ซุบๆจนซอยสะเบลงแทบปอกตัวแกพี่เปียเนาะ 3 5โอเคครับเนาะ3 5ครับโอเคครับเนาะ3 5เนาะโอเคครับเนาะ3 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 5เนา
Fight 3 ba. Fight 3 Oh, Kabalu. Oh my god. No. Fight 3 ba. No. Okay ba, tissue army တွေအတွက်လည်းကျွန်တော်ဘက်ကနေပါစီးသူတင်ပါတယ်เนาะ W ရဲ့အသာချက်တွေကတော့အဲ့ဒါတွေပဲဗျာเนาะခြေလုံးဆက်ခြင်းဖမ်းခြင်းတွေမှာတော့တကယ်ကိုတည်တဲ့တက်ရတယ်ဗျာเนาะဟုတ်ပါပါဟေးမေဒီကဆောက်ပါ3ပါโอเคပါပေါ်ရေးဆိုရေးရောဆဲပါဦးဗျာတော့ဘသူဒီမှာဆဲပါဦးရောရောအဲ့လာကြီးမအောင်လဲလေကွာမင်းတယောက်တည်းဝိုင်းပြောလေပြန်လာဗာဖြစ်လို့လေဟုတ်ပြန်လာကောင်းပါလေငငယ်လေးနဲ့ဟိုဘီလိုသူ့မင်းကတော့လိုက်လာလို့ပါအဲ့ဒါကိုလို့နင်းကြပါကဲ့လို့ပါနော်အမေရိကန်ဆောက်ပါဝိုင်းနေတယ်ဘူးလို့ဟုတ်တယ်ဗျာနော်ဘယ်သူရဲ့ဗယ်ဖန်းချင်းထောင်ချင်းတွေလည်းကောင်းတယ်ဗျာနော်မရှိဘူးလို့ဦးကတော့မရှိပါဘူးနော်ဟိုး83ပါနော်83 83 93 93 93 93ပဲခဲ့အကပြောခိုင်းတာဟုတ်ပါဘူး။ဟဲ့တတိယတောင်းဆိုယူနေတဲ့တတိယတောင်းဆို။အဲ့ဒီတော့ခင်ဗျာမရှိဘူး။ဟုတ်တယ်ဗျာနော်ဒီဘက်ကအချင်းချင်းနှစ်ယောက်ပါတယ်ဗျာနော်။ခုနေကကျတော့ကျောင်းသားတို့ကဘယ်လိုလဲကျတော့ဒီထုတ်စားပြီးတွေကိုသူတို့မမြင်ပါဘူးဗျာနော်။ထုတ်စားပြီးတွေပါလာတဲ့ကွဲလို့ဆိုရင်သူတို့အစင်းဖန်တွေကတော်တော်ညံ့သွားတယ်လို့ပြောမြင်ရတယ်ဗျာနော်။ကျွန်းတော့မရတော့လားဟုတ်အမေရိကန်ဆောက်ပါအမေရိကန်ဆောက်ပါချားဆောက်ကြတယ်ဘာမှမဖြစ်နဲ့လားဒီပါလေဒါမှရေးနေတယ်ဘာဆောက်ပါလဲဒါတော့ဆက်လိုက်ကြပါအမေဘာမှမဖြစ်ပါဘူးပြောပါနော်အားလုံးပဲဓမ္မတွေအားလုံးပဲကြံဝဲနေပြီးကြံတော့ပြီးကြတော့ကြံကြံတော့ခါမှမလို့93 ba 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 no တန်း3ပါ93ပါနော်ကျွန်းစောတတားကြီး69 3ရောက်ပါတော့ကြောင်ပြောင်းနေရတွေ့ရပြီဗျာနော်ဆက်ပြစ်စော်ယူမယ်
ไม่เอาได้อยู่ไม่เอาได้อยู่อ๋อไม่ได้อยู่อ๋อพอไว้ได้อยู่ได้กันอย่างนี้ได้ครับไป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 คร
ตรีบาเนาะตรีละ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 บาเนา
Let three are not. Medica Saba, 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 โอ้กับลูกเปียวชินก้าวมาเลยเปียเนาะ 1 3 เนาะดูก็တော့ซาเบกโหမျိုးမျိုးထိုးလာပြန်เนาะအနာပါရှိလို့လေအနာပါရှိလို့လေအဲ့မှာအကလက်စက်ပြထားလို့လားဟာလား3 11嘛3 11嘛3 1嘛喏3 11嘛好的过一年的话我们就要下来了走嘛那边的话就要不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 
11
Come on, yeah, not a day. Oh, late. Oh, well, no, Lima, come here, Nate, do I get it? Okay, I don't know. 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 I Eleven Cuba, two, three, people, yeah, design, design, yeah. Oh, 12, 4, no, Cabu, yeah, Savia, Tasha, Lolo, yeah, no. Baby, baby, you have no boy. Does it no boy? Yeah, you have no boy. The way we know, doesn't do that, the day, Chelsea come, Pike, Navin, Sabe, Uber, Pasa, Okan, where she are, no? Sabe, Uber, the Gonzo, Big, Condo, Big. But, Hopeful, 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 Okay, I'm a piece of